အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြေးသားတဲ့အားလုံးမင်္ဂလာပါ။ဒါကျွန်တော်တို့ဒီ FA Cup Final မှာ Manchester City က Man United ကိုရှုံးသွားတဲ့အချိန်မှာ De Bruyne ဆိုလူစားလဲခံလာရတယ်။အဲ့လူစားလဲခံလာတဲ့နောက်ဆက်တွဲနဲ့ KDB ရဲ့အနာဂတ်ဒါ Pep Guardiola က De Bruyne ကိုဘယ်လိုပြောမလဲ။အနာဂတ်မှာသုံးမှာပေါ့ဘူးဘာညာဘာညာဘာလို့ဆိုသူ့ရဲ့အခန်းကဏ္ဍရှုတကယ်ဆိုရင်ပြ Manchester City က Julian Alvarez ဆိုင်ရင် De Bruyne ကိုကိုင်းထဲမှာဆက်ထားရမှာ။ဘာလို့လဲဆိုတော့ Kevin De Bruyne ရှိတဲ့အချိန်မှာဘောလုံးပန့်ပိုးမှုတွေနဲ့သူ့ရဲ့ဘောလုံးဖြန့်တီမှုဟာ Erling Haaland ရဲ့ခေါင်းပေါ်ကိုတစ်ချိန်မဟုတ်တစ်ချိန်မှာ pinpoint အနေနဲ့ pass ရောက်သွားနိုင်တယ်။ဒါပေမဲ့ De Bruyne ကိုထုတ်ပြီးတော့ Julian Alvarez ကိုထုတ်တယ်တိတ်မထူးကြဘူး။ဆိုတော့ De Bruyne ရဲ့အနာဂတ်က Guardiola လက်ထက်မှာမကြာမီမှာအဆုံးသတ်တော့မယ်သူ့ရဲ့အခမ်းအနားဘာလို့ဆို De Bruyne လုံးရေကိုင်းရင်မျိုးကို Phil Foden ကအခုနောက်ပိုင်းမှာလုံလာတဲ့အတွက်ကြောင့် De Bruyne မင်းရှိလေငါမှာ Foden ကိုင်းထဲမှာရှိတယ်ဖြစ်နိုင်တယ်ဆိုတဲ့အချက်မျိုးကလည်းစဉ်းစားလာဆိုတော့ကျွန်တော် KDB အသေးကထွက်ပါလားဆိုတဲ့သတင်းတွေ32နှစ်ပဲရှိတဲ့ Kevin De Bruyne ကို Major League Club တွေနဲ့ဆွေးနွေးတယ်ဆိုပြီးတော့ပြီးခဲ့တဲ့ရက်ပိုင်းကသတင်းတက်နေတယ် San Diego တို့ Now San Diego အပါအဝင် Now တော်တော်များများပေါ့ Major League 2သိန်းလောက်ဆက်သွယ်တဲ့ဆိုတဲ့သတင်းတွေ Now Saudi Arabia Club အသင်းတွေကဆွေးနွေးတယ်ဆိုတဲ့သတင်းတွေဒါ Saudi Arabia ဆိုရင်ဒါ Kevin De Bruyne ရဲ့ agent နဲ့ဆွေးနွေးခဲ့တယ်ဆိုပြီးတော့ Mirror မှာတော့ဖော်ပြထားတယ်ဒါပေမဲ့32နှစ်ရှိတဲ့ Kevin De Bruyne က Manchester City အသင်းနဲ့စာချုပ်တစ်နှစ်ပဲကြာတည်တိုင်အောင်ဒီသင်းမှာဆက်နေသွားမယ်ဒီသင်းကထွက်ခွာဖို့အစီအစဉ်မရှိပဲ Club သင်းနဲ့စာချုပ်တစ်ထပ်တန်းတိုးဖို့ကိုပဲအဓိကဦးတည်ဆောင်ရွက်မယ်လို့ဆိုထားတယ်လက်ရှိမှာတော့ Man City က Saudi Arabia ကတန်တရာလောက်ပေးရင် De Bruyne ကိုသူတို့ရောင်းပါတန်တရာဆိုရင်ဒါပေမဲ့ခက်တာလည်း De Bruyne က City နဲ့အနည်းဆုံးတရာသည်နောက် Bernardo Silva ကို Man City ကရောင်းခြင်းတယ်ဒါပေမဲ့ Bernardo Silva ကိုသူတို့ရောင်းလိုက်ရင်လည်းသူတို့တိုင်ပတ်သွားနိုင်တဲ့အတွက်ကြောင့်အခုလက်ရှိမှာ Bernardo Silva ရဲ့အပြောင်းအရွှေ့ကိုလည်း City ကတန်90လို့သူတို့သတ်မှတ်ထားတယ်ဗျာတန်90ဒါတန်90ဒါပေမဲ့အခုလောလောဆယ်နေတာရအဲ့တန်90ကို Paris Saint-Germain တသိန်းရတော့ဒီကြောင်ပေါက်ပေးမယ်သူကယူချေးစာချုပ်တန်90ကိုဒါပေမဲ့အခုလောလောဆယ်မှာ De Bruyne ကတော့သူ့ရဲ့ target ကရာသီကုန်မှာစာချုပ်တစ်နှစ်ပဲကျန်တဲ့သူအနေနဲ့ Man City နဲ့တက်တန်းထပ်တိုးပြီးတော့ City မှာကာလရှည်ချာဆက်နေခြင်းနဲ့ Robo Ray ရ Saudi Arabia ရဲ့ Major League Club တွေနဲ့ဆွေးနွေးတယ်ဆိုတဲ့သတင်းတွေတက်နေသေးတယ်အောင်သူ့အနေနဲ့ Saudi ကိုသွားမှာမဟုတ်ဘူး American ကိုသွားမှာမဟုတ်ဘူး Major League မှာလည်းသွားကစားမှာမဟုတ်ဘဲနဲ့ကစားမှာပွားManchester City မှာအဆုံးသတ်ချင်တယ်ဒါပေမဲ့ question က Manchester City သူ့ကိုဒါဆက်ထိန်းပြီးတော့တက်တန်းတိုးမလားအခုလောလောဆယ်မှာတော့သိကြတယ်ဗျ Jack Grealish တို့ now တစ်ဖက်ကဟို Matthias Nunes တို့ now ဟို Kevin Phillips တို့လို့ကစားမှာလို့သူတခြားမှာထုတ်မှာ Manchester City ကသိကြတယ်အဲကစားမှာလို့သူထုတ်မှာ Matthias Nunes ဆိုရင်ဒီရာသီမှာဝယ်ထားတာသူအပြောင်းအရွှေ့စီကွက်တင်တော့မယ်ဖက်ခဲတာကိုသူမခေါ်တော့ဘူးဆိုတော့ De Bruyne ထွက်ဖို့အမတန်ခက်တယ်ဒါပေမဲ့ Florian Wirtz တို့ now Musiala တို့လူကစားမတွေညာရောက်လာခဲ့ရင်ပေါ့လေကျွန်တော်ထင်တော့ Man City ကအခုဆိုရင် Kevin De Bruyne ကိုတက်တန်းတိုးဖို့မတိုးဖို့တက် De Bruyne ကတိုးဖို့ကြိုးစားနေတယ် De Bruyne ရဲ့အနာဂတ်ရှိတယ် Bernardo Silva ကတော့50 50အခြေအနေရှိပေမဲ့ Man City ကအခု Guardiola ကို2029ထိတက်တန်း2နှစ်အပိုထပ်တိုးမယ်ဒါတစ်ချိန်တည်းမှာပဲသူတို့အနေနဲ့အချာအချာပေါ့လေဒါအပြောင်းလဲတွေသူတို့လုပ်ဖို့ဆင်နေအခုလောဆယ်မှာ Ortega နဲ့ Edison တို့တစ်ယောက်ဆုံးကိုသူတို့စဉ်းစားနေတယ်ဘသူ့ကိုထုတ်တင်လဲ Edison ကိုပဲထုတ်မလား Ortega ထုတ်ဟိုတနေ့ဆိုရင်တကယ်တော့ FA Cup Final Ortega မှာသူ့မှာပေါ့လေ Chesco Guardia ကသူ့လှုပ်သူ့လှုပ်ပြီးနောက်ကိုတိုက်ပြေးချင် Ortega မထွက်လာဘူးသူတို့တယောက် communication အားနေတာအဲ့ဒါကဒီပွဲကို Final ကို cost ဖြစ်သွားစေတာဆိုတော့အခု Manchester City က De Bruyne က Saudi တို့ Major League နဲ့ဆွေးနွေးနေသည့်တိုင်အောင်အသေးမှာဆက်နေပြီးတော့ကာလရှည်ချာစာချုပ်ချုပ်ဆိုပြီးတော့တက်တန်းထပ်တော့ဘူးသူ့ဘက်ကမျှော်လင့်ထားတယ်ဆိုပြီးတော့ဖော်ပြထားပါတယ်အားလုံးကျေးဇူးတင်ပါတယ်